အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ထရန်အင်တာတိန်မန့်ကနေကြိုဆိုလိုက်ပါတယ်ကျမတို့ခုတင်ဆက်ပေးမှာကတော့မြောင်းလာဤဖေးကြကြရကုလအတွင်းမူကျော်ဟောင်းဘန်ကီမွန်ရဲ့အဖွဲ့ဝင်၅ဦးအေဗီလာ၂၃ရက်နေ့မှာနေပြီးတော့သူဆက်ရောက်လာခဲ့တယ်ဆိုတဲ့အကြောင်းအရာတွေကိုတုံ့တက်တင်ဆက်ထားတယ်ဆရာလာဆိုရယ်စိတ်ဝင်စားဖို့ကောင်းနေတဲ့ဘန်ကီမွန်ခီးစဉ်ဆိုတဲ့ဆောင်းပါးလေးကိ
April 23 ရက်နေ့တွင်နေပြည်တော်ဆက်ရောက်လာပြီဖြစ်ပါတယ်။ဘန်ကီမွန်သည်နာကင်မွန်နဲ့တန်တဲ့ပြည်သူများအားစစ်တပ်၏ပေးလျက်ကံပြုထားမှုကြောင့်အပြစ်ဒဏ်ဝေဖန်ခံနေရခြင်းတွင်ရောက်ရှိလာခဲ့ပူပါတယ်။ထို့အပြင်နိုင်ငံတော်အတိုင်ပင်ကမကတာပြုကျင်းပခဲ့တဲ့ပင်လုံညီလာခံသို့ကိုရိုင်းကိုကြတက်ရောက်အားပေးခဲ့ပူသူလည်းဖြစ်ပါတယ်။ထို့ညီလာခံကြီးကိုစစ်တပ်ကဝန်နှောက်၍မအောင်မမြင်ဖြစ်သွားခဲ့ရသည်ကိုလည်းကောင်းစွာသိရှိထားပြီးဖြစ်ပါတယ်။ဘန်ဂီမွန်ဒီ The Elder ဆိုခေါ်သည့်ကမ္ဘာထင်ငယ်ပုဂ္ဂိုလ်ကြီးများအဖွဲ့အစည်းဥက္ကဋ္ဌလည်းဖြစ်ပြီးအာနာသိမ့်ပြီးနလခွဲအကြကုလလွန်ကျွေးကောင်စီတွင်မြမရည်နှင့်ပတ်သက်၍အဖွဲ့ကိုယ်စားတယောက်ဆွေးနွေးခဲ့ရာတွင်မြမအတွဲအာတူဘီကိုတောင်းဆိုခဲ့ပူသူလည်းဖြစ်ပါသည်။ထိုစီဝေးတွင်နိုင်ငံတော်အတိုင်ပင်ခံနှင့်တမတာကြီးအပါအဝင်ထောင်ပေါင်းများစွာသောဆန္ဒပြကန့်ကွက်သူများအားဖမ်းဆီးထားမှနှင့်အယက်သားများအားအသေးအနည်းထိခိုက်အောင်ပြုမှုမှုများကိုရှုံချကြောင်ပြောဆိုခဲ့ပါသည်။ထို့သောလူခရင်များအားအကြီးအကျယ်ချိုးဖောက်နေခြင်းတွင်အချုပ်ချာအာဏာပိုင်နိုင်ငံတနိုင်ငံ၏ပြည်တွင်းရေးကိုဝင်ရောက်မဆွတ်ဖက်သိမ်းဟူမှုဖြင့်အကြောင်းပြကမိတို့များအရေးမယူဘဲမနေသင့်လို့ဆိုပါရယ်။ဘန်ကင်မွန်ဒီမြန်မာပြည်သို့တွားရောက်ပြီးပါဝင်ပတ်သက်နေသူများနဲ့တွေ့ဆုံပြီးတင်းမာမှုကျော်ပါ၏အဲ့အတွက်အဖြေရှာနှင့်အကြက်တဲကိုငြိမ်းချမ်းစွာဖြေရှင်းပေးမယ်လို့ကန့်လန့်ခဲ့တော်လဲထိုစဉ်ကစစ်အာဏာသိမ်းအဖွဲ့ကပယ်ချခဲ့ပါရယ်။ဆရာနာသိမ့်မှုအားလူသိရှိများစန့်ကျင်နေတဲ့ဘန်ကီမွန်အားမြေတူဤဂျာဝင်ခဲမှုဖြင့်ယခုလိုခီးစဉ်ဖြစ်ပေါ်လာခဲ့သည်ဆိုသည်ကတည်တည်ကွယ်ကွယ်မသိရသေးတော့လေစိတ်ဝင်စားဖို့ကောင်းနေပြီဖြစ်ပါတယ်။ဧပြီလ24ရက်တွင်ကုံဆုံမြေသူဤခီးစဉ်မှာမြေတို့မြေပုံထူချမှုရှိလာနေတယ်လေဆိုသည်ကိုသတိကြီးစွာထား၍အဆောင်ကြီးရမိသားဖြစ်ပါတယ်။မလေးရှားရှိဘူမိမဟာဗျူဟာပါမောက်ကဒေါက်တာအက်စမီဟာဆန်နဲ့မာလယာတက်ကတို့အာဆီယံဒေသဆိုင်ရာမူဝါဒရေးရာဌာနမှညွှန်ကြားရေးမှူးဒေါက်တာရာအူမစ်ရှရာနဲ့နှစ်ဦးစလုံးသည်မြမအရေးနှင့်ပတ်သက်၍စေဝါရေးပေးဆိုတန်ခံမှုများသည့်ရေရှိအကျိုးသိရမှုမရှိဆိုသည့်အချက်နှင့်တသဘောရရှိတယ်လို့မှတ်ချက်ချခဲ့ပါတယ်။မြန်မာတွင်ဒီမိုကရေစီပြန်လည်ထားရှိနိုင်ရန်အာဆီယံအနေဖြင့်ဝင်ရောက်မဆွတ်ဖက်၍ဆိုသည့်မူဝါဒမှလူသားချင်းစာနာထောက်ထားမှုကိုအခြေခံပြီးရလဒ်ကောင်များထွက်ပေါ်စေမည်ဆွတ်ဖက်မှုမျိုးပြောင်းလဲကျင့်သုံးရမည်ဖြစ်ပြီးနိုင်ငံတကာအတိုင်ဝင်အထူးသဖြင့်ကုလလွန်ကျွေးကောင်စီနှင့်အာဆီယံ၏ဆွေးနွေးပွဲပတ်နာများလည်းပါဝင်ဖို့လိုအပ်တယ်လို့ဆိုပါတယ်။အာဆီယံ၏အချက်၅ချက်တွင်တကုတ်တလေများပင်ဆက်ရနာတဲ့အဖွဲ့မှသဘောတူလိုက်နာလောက်အောင်ပြုလုပ်နိုင်ခဲ့ခြင်းမရှိသေးဟုလည်းထောက်ပြသွားခဲ့ပါတယ်။အာဆီယံအနေဖြင့်ဒီတိုင်းထားမည်ဆိုရင်မြန်မာပြည်ပုံမှန်အနေအထားပင်ရောက်နိုင်စွမ်းရှိမည်မဟုတ်တဟုဆိုပါရယ်။၎င်းတို့နှစ်ဦးစလုံးကကုလငင်းချမ်းမှုထင်းသိမ်းတက်ပွဲများဆေလိုတင်သည်ဆိုသောအချက်ကိုထုတ်ပေါ်ပြောဆိုခဲ့ကြတော့လဲအာဆီယံတတမန်ကိုပင်အဝင်မခံဖြစ်နေသည့်အနေအထားတွင်ကုလငင်းချမ်းတက်ပွဲများလာရောက်ရေးကိုအာဏာသိမ်းအဖွဲ့ကသဘောတူမည်မဟုတ်တရုတ်နဲ့ရုရှားကလည်းကန့်ကွက်ကြမိတာဖြစ်တယ်လို့ပြောခဲ့ကြပါရယ်။မိမိအမြင်အရပြောရရင်ဆီယနာသိမ်းအဖွဲ့သည်ကုလငင်းချမ်းမှုထင်းသိမ်းတက်များကိုနောက်ဆုံးထွက်ပေါက်ပိတ်မတက်ဖြစ်လာခြင်းတွင်ကုလ၏ဂျာဝင်စီစံမှုဖြင့်၎င်းတို့လုံခြုံရေးကိုအကာအကွယ်ယူခိုင်းမိတာဖြစ်ပါတယ်။ထို့သောကုလငင်းချမ်းရဲ့တက်များဆစ်လို့ရေကို၎င်းတို့သဘောတခုတည်းနဲ့မဖြစ်ပြိပခတွင်ပါဝင်နေသူများအလုံးသဘောတူမှသာစဉ်းစားကြမည်ဖြစ်ပါတယ်။ပါဝင်ပတ်သက်နေသူများအနေဖြင့်လည်းအာနာသိမ်းအဖွဲ့၏လှမ်းလာမည်ခြေလှမ်းကိုကြိုတင်တွက်ဆထားလောက်ပြီဖြစ်ပါတယ်။အထပ်ပါချောင်းရနဲ့ပတ်သက်ပြီးဆရာကြီးကလည်းခုလိုသုံးသပ်ထားပါတယ်။မာလာဖိတ်ကြားချက်အရမြန်မာပြည်ကိုကုလသမဂ္ဂမူဟောင်းဘန်ကီမွန်ရောက်ရှိနေကြောင်းဆက်လက်ပြီးများကအရင်ဆုံးဖော်ပြနေကြပါတယ်။မာလာဖိတ်ကြားချက်မရှိရင်လည်း NCA တပ်တွေအဖြစ်ဘန်ကီမွန်ဟာမြန်မာပြည်မှာဝင်ထွက်ခွင့်ရှိသူတဦးဖြစ်ပါတယ်။မြန်မာပြည်ကိုဘန်ကီမွန်ရောက်ရှိခြင်းမပြုမီရပိုင်ကဒရစ်ရှိုလည်းရဲ့တောင်ကိုရီးယားကီးစင်ရှိခဲ့ပါတယ်။မာလာအုပ်စုနှင့်ပြည်တွင်းနိုင်ငံ၏ပတ်သက်ဆက်နွယ်မှုတဲ့ဂျာကန်လူပုဂ္ဂိုလ်များနဲ့အဖွဲ့အစည်းတွေကိုစတင်အသုံးပြုလာခြင်းကြောင့်မြန်မာအရေးသည့်ပြည်တွင်းရေးဖြစ်ကြောင်းတရုတ်ဆိုရထံမှထုတ်ပေါ်ပြောလာနိုင်ခြင်းနှေးပါသွားတာပါပဲ။မြန်မာပေါ်ရှိတဲ့တရုတ်လက်တံကိုရိုက်ချို့ဖို့မြေတီလန်းကိုဖွင့်ရမည်ဆိုခြင်းကို US မှာအမေများဘက်ကသိရှိသွားပုံရပါတယ်။မြန်မာပြည်ရောက်ရှိပြီးနောက်ဘန်ကီမွန်ဟာမူတင်နဲ့အလွတ်တဘောဆွေးနွေးအောင်မယ်လည်းဖြစ်ပါတယ်။ပြည်တွင်းတိုက်ပွဲတွေမြန်ဆိုင်စွာဖြစ်ပေါ်နေသည့်နှင့်အမျှပြပပီယာများသည့်လည်းစကားစာတန်းပြိုင်တို့ထိုးနှက်လာနေပြီဆိုတာပါပဲ။မကြမီရပိုင်းအတွင်းပြပလက်ကျန်ကော်မတီချို့မြန်မာပြည်ကထောက်ခံဖို့ရှိနေပါတယ်။မလာအုပ်စုဟာထုတ်ပြန်တောင်းဆိုချက်မျှနဲ့မရရှိနိုင်ကြောင်းသိရှိသွားကြပြီးနောက်အရွေ့တွေစတိုက်လာတော့မှာဖြစ်ပါတယ်။နောက်ဆုံးအစင်ပိုင်းရောက်ရှိရင်တရုတ်ဘက်ကမြေတိုးများကုညီကဲ့တင်ခြင်းမပြုနိုင်ဘူးဆိုခြင်းကိုတရုတ်ကိုယ်စားလှယ်နှင့်အာဏာရှင်အောင်များတွေ့ဆုံခဲ့ခြင်းကသတိပြပါရယ်။မေလာဟာကြီးမားတဲ့အရွေပါ။တိုက်ပွဲကြီးများပင်ဖြစ်ပေါ်နိုင်ခြင်းရှိနေတယ်လို့သုံးသပ်ထားပါရယ်။အချမ်းဘက်စစ်ကောင်စီကိုဖြောင်ပြဆွေးနွေးရန်ကုလတွင်းရေးမှူးချုပ်ဟောင်းဘန်ကင်မွန်ဟာဧပြီလ23မှာစင်လုံကလေရင်နဲ့နေပြည်တော်ကိုရောက်ရှိလာခဲ့ခြင်းဖြစ်ပါရယ်။2008ခုနှစ်နာဂက်တုံကလည်းကေဆေးကိစ္စဗိုလ်ချုပ်မှုကြီးတန်းရွှေကိုဖြောင်ပြဆွေးနွေးဖို့မြန်မာနိုင်ငံကိုလာရောက်ခဲ့ပူပါရယ်။
ဒါပေမဲ့ကုလသမဂ္ဂကထောက်ပံ့ပေးရတဲ့ပစ္စည်းတွေဟာမင်္ဂလာဆေးမှာအဆုံးသတ်သွားကြတာကိုပြည်သူတွေအကြမ်းအလို့ပြောများခဲ့ပါတယ်။ကြာပြန်နေတဲ့ချစ်ခင်လီစာရရပရိသတ်ကြီးကိုတောင်းဆိုစရာလည်းရှိပါတယ်။ကျမတို့ထွန်ရင်အဖွဲ့သားများကြိုးစားတင်ဆက်ထားတဲ့ပရိသတ်ကြီးနဲ့ရင်ပချင်းတတားတဲ့ကြာနေတဲ့နိုင်ငံရေးဆောင်မများနဲ့တရားစမ်းများကိုဖေဖော်ဝါအပိုင်းကျင်းနဲ့ဆိုရင်တော့ဖေ
ပြည်မှာမြန်မာနိုင်ငံကိုရောက်ရှိလာတဲ့အကြောင်းအရာနဲ့ပတ်သက်ပြီးဆီယမောမရှိမှုကိုရီးယားကလည်းတုံ့တက်ထားပါတယ်။ကိုရီးယားသတင်းတွေထဲမှာတော့ဘန်ကီမွန်ကမင်းအောင်လည်းဖိတ်ကြားချက်ရသွားတယ်လို့သတင်းမှရေးကြဘူး။ခေတ်သစ်မှာတော့မင်းအောင်လည်းဖိတ်ကြားချက်ရသွားတယ်လို့ရေးထားတယ်။ကိုရီးယားသတင်းတွေကမြန်မာဘောမှဂျီဘီမှာဘန်ကီမွန်ရဲ့ဖွဲ့ဝင်၅ယောက်အကြောင်းပါလာလို့ဂျပန်သတင်းထဲမှာပ
ပြည်သူများတွေကအရေးထားပါတယ်။ဘန်ကီမွန်ကကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းဆိုတော့အရင်တုန်းကတော့တောင်ကိုရီးယားမှာပါဝါရှိပါတယ်။အခုတော့လေဆာရတဲ့ဒုတိယအဖြစ်ပဲကျန်ရှိပါတယ်။2018ခုနှစ်အတွင်းမှာမြန်မာနိုင်ငံနာဂစ်ဆိုင်ကလုန်းနဲ့ကြာတဲ့နေရာကိုသွားခဲ့ပါသေးတယ်။သူရွေးချက်ကနိုင်ငံတကာအတိုင်းဝိုင်းရဲ့အကူအညီတွေကိုလက်ခံပေးဖို့မြန်မာစစ်အစိုးရကိုစီရင်တင်တယ်လို့ဖြစ်တ
Pari, Doro Timmy Jago Biorawa, Adiloloi, Duha, Tanguriama Neme Piabale made it. Natakuga, Pangimunga, Murigan at Yenida Dua, Dawime Akuba, a town in Mionesi, Dorale, Suragaro, Santia Omabe Piabari, Celebi, Ana, you a chamber sigonsi, Bidu a boy, Yoma, Yesemumiago, Kabagati, a yipetari, Sia, and we datare, Niengu, Suregaviarine no select Chamarishi. Niengu, Nye Dangure Hayae. Me only we hing up bonje, Saturn and a lepide. Me be ma simata yebu. You are a meat I yet me only. The tongue we are donzacon, supping beauty in summer, hit a la nazi, Franco Persidui, Quia niga muley will lay in a bonje today, Pablo bigasue, Quia niga bajiga, cabajogere. Naru nuuma, Quara nigari miagabi. Anamba Quara niga, lay a gong Quara niga, Persiji Quara niga. BTM and I, me on Langa, you are lone chop me sure. Biduri, you are lone chop trepiniare. Lide ma ngesu tu, mibo ma paluto, duimu donnesa. Me on a dime be tada, hitla la manchaniare. Me on a yoma yasada, Franco be treniare. Friend la nea lunire, boot in a shi jimbi, to the aneta dia nea yadwabi. Online to count a little jojo, but a masway, a wheezing a yema, see a gonzon soup ya daughter, eh? Bominga, majagging, yon din dome, hey, ah. Okay, washi. Jisho nasin big jar at 2 ages within Shivari. Jamaria Chanelian and yet ye never the day. Sewins of a yajang yamyane. Buddha yapoyamya would dance up with a map to the like him subscribe lobby abbey, kew down so labiazino. Mingla shito nearly go by signing Java the shame.